ကျွေးစီလောင်ကစားဂိမ်းဆိုင်များပိတ်သိမ်းမှုညွှန်ကြားခဲ့ရမှာ P2 P3 ကွန်ပျူတာဂိမ်းဆိုင်များကိုပါပိတ်သိမ်းခိုက်မှုများရှိနေမှုကိုဂိမ်းဆိုင်ပိုင်ရှင်များကအော်တိုဘာလ26ရက်နေ့ကမြန်မာချန်နယ်လစ်ကွန်ရဲ့ရုံးခန်းမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။အဲ့ဒီသတင်းစာရှင်းလင်းပွဲမှာတော့ဂိမ်းဆိုင်ပိုင်ရှင်တွေက၎င်းတို့ရဲ့အခက်အခဲတွေကိုရှင်းလင်းပြောပြရမှာတော့၎င်းတို့ဖွင့်ထားတဲ့ P2 P3 ဂိမ်းဆိုင်တွေကိုအကျွေးစီလောင်ကစားဂိမ်းဆိုင်တွေနဲ့ရောပြီးပိတ်ခိုင်းတာကတော့မဖြစ်တဲ့ကြောင်းမိမိတို့ရဲ့ဂိမ်းဆိုင်တွေကိုတရားဝင်လိုင်စင်တွေလုပ်ဖို့စုံစမ်းပေမဲ့ဘယ်မှာပဲလို့လောက်ရမယ်ဆိုတာကိုရေရေရရမသိကြောင်းမိမိတို့ဖွင့်ထားတဲ့ P2 P3 ဂိမ်းဆိုင်တွေဟာကလေးတွေသာအများဆုံးလာဆော့ကြတဲ့ဂိမ်းဆိုင်တွေဖြစ်ကြောင်းသတင်းစာရှင်းလင်းပွဲမှာရှင်းလင်းပြကြခဲ့ပါတယ်။စောင်းကြောင်မြို့နယ်မှာဂိမ်းဆိုင်ဖွင့်လှစ်ထားတဲ့ကိုစီသူတန်းဝင်းကလည်းခုလိုပြောပါတယ်။ကလေးတွေဆော့တာသူတို့နဲ့မဆိုင်ဘူးပိတ်ခိုင်းတာမပါဘူးအဲ့တော့လောင်းကစားမှုပပျောက်အောင်ဆိုတော့ရေရေချက်လောက်သူတို့ပြောတာပေါ့နော်အဲ့လိုမျိုးဟာမလို့စေချင်လို့ပြီးတော့အဲ့ဒါနဲ့ပတ်သက်လာပြီးတော့တယောက်နဲ့တယောက်ဘယ်လိုလဲဝေးစေးသုံးတဲ့ပိုင်းနေပါလာမယ်ပြီးတော့ရေဟိုကောရံရံဝဲတွေဖြစ်လာမယ်ဗျာအဲတယောက်တော့နောက်ဆုံးအရန်ကြီးစိုးလာရင်လူတန်းမှုတွေပါကြဖြစ်လာမယ်အဲ့လိုမျိုးဟာတွေဘူးကင်းနေပပြောင်းလို့တို့ကအဲ့လိုရေချက်နဲ့တုတ်တယ်လို့ကျွန်တော်ထင်တယ်နောက်ပြီးတော့နေလုံးကြီးရဲ့ပြပြချက်ရတယ်အဲ့လိုမျိုးတော့ကျွန်တော်သုံးသပ်တယ်တို့ကလောင်းကစားကိုလည်းအဓိကထားတယ်နောက်ပိုင်းကလောင်းကစားရဲ့နောက်ပါကတော့ဘူးကင်းနေပါကြရင်ပါလာမှာဆိုတဲ့အတွက်တို့ကအဲ့လိုကာဝယ်တဲ့သဘောနဲ့နောက်ပိုင်းတော့ကျွန်တော်ထင်တယ်ဗျာအဆိုပါ P2 P3 P4 ဂိမ်းဆိုင်လုပ်ငန်းတရားဝင်လိုင်စင်လုပ်ဖို့ပြင်ဆင်ရမှာလဲ၎င်းတို့အနေနဲ့မြို့နယ်စီပင်အထွေထွေအုပ်ချုပ်ရေးမှူးတို့ကိုတွားရောက်မေးမြန်းပြီးတရားဝင်လုပ်ငန်းလိုင်စင်ကိုဘယ်ဌာနမှတွားရောက်လျှောက်ထားရမယ်မသိဘူးလို့ဂိမ်းဆက်ပစ္စည်းများအယောင်းဝယ်ပြုလုပ်နေပြီးဂိမ်းဆိုင်ဖွင့်လှစ်ထားသူတဦးဖြစ်တဲ့ကိုမြတ်သူကအခုလိုပြောပါဗျာ။ပြောတဲ့အခါကျတော့အဲ့လိုဆိုရှင်ကတော့ဂိမ်းဆက်ပြောရေးကိုပြောတဲ့အခါကျတော့ကျွန်တော်အဲ့လိုဆိုရှင်မြို့နယ်စီပင်တွေကိုပြောပါတော့ကျွန်တော်ဆက်ပြီးတော့ဘူးကြီးတွေပြုလုပ်လာပြီးပါပြီ။ချက်ပြီးတော့ကြိုးစားကြည့်ပါလို့ကျွန်တော်ပြောတယ်ပြောတဲ့အခါကျတော့သူကပြောတဲ့စီဗီကိုပေါ်တယ်စီဗီကိုတော့သူကပြောတဲ့ပြောတဲ့ပုံစံနဲ့တော့ဒီကချပူပြီးတဲ့ license ကဥရမရှိပါဘူးပြောတဲ့အတွင်းကိုသွားပါပြောတဲ့အတွင်းကလည်းသူကစီစဉ်ပါလိမ့်မယ်သူကလည်းဖွင့်သူတို့ဖွင့်လို့ရပါတယ်သူကပြောတယ်ပြောတဲ့အခါကျတော့ပြောတဲ့ဘေယူလေသွားတော့အဲ့ဒီထွေရောရုပ်သွားတယ်ဆိုတော့ထွေရောကသူတို့ကမဆိုင်ပါဘူးတဲ့အဲ့အဲ့ဒါဆိုရင်တွိုင်းသွားတဲ့ license သွားလို့ပေါ်တယ်လို့ဘယ်သူ့ကို license လို့ဘယ်နေရာပေါ်သွားပြီး license လို့ပေါ်တော့2019ခုနှစ်အောက်တိုဘာလအတွင်းကလွန်ညိုရေးနဲ့နေဆက်ရေးရာဝန်ကြီးကလောင်းကစားစီမံချက်နဲ့အကျွေးစီလောင်းကစားယုံတွေကိုပိတ်သိမ်းမှုညွှန်ကြားချက်ထုတ်ပြန်ခဲ့ရမှာအဆိုပါအကျွေးစီလောင်းကစားယုံတွေအပြင် P2 P3 အစရှိတဲ့ကလေးကစားတဲ့ဂိမ်းဆိုင်တွေကိုပါမြို့နယ်အချို့မှာပိတ်သိမ်းမှုတွေရှိခဲ့တယ်လို့သိရပါတယ်